မင်္ဂလာပါတပတ်မိတ်ဆွေသူတို့ဇင်ပေါင်းတို့ခင်ဗျာကျွန်တော်ရဲ့ဗျာဒမချန်နယ်ရနေမိတ်ဆွေများပြန်လေပြောဆိုလိုက်ပါတယ်ခင်ဗျာမိတ်ဆွေများခင်ဗျာကာယစိတ်တန်နဲ့ကြားသောဒုက္ခအပေါင်းနဲ့ပြည့်စုံနိုင်ကြပါစေလို့ကျွန်တော်ဆုမောင်းကောင်းတောင်းလိုက်ပါတယ်ခင်ဗျာမိတ်ဆွေများခင်ဗျာဒီခုကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးကတော့ဇေယမင်္ဂလာအောင်ကားတာတနေ့အောင်ချစ်ချစ်ပစ္စာပနဲ့ကာထာတို့လေးဦးလေးဆိုကြပါတယ်ခင်ဗျာအခုကာထာတို့မြတ်ကိုနေ့စဉ်ပုံမှန်ရပ်ဖတ်ပူဇော်သူများမှာအရာရာကိုစီးပွားရေးလူမှုရေးအရာရာမှာအောင်မြင်စေရတဲ့ခင်ဗျာမိတ်ဆွေများခင်ဗျာယခုလိုမမျှဝေခင်မှာကျွန်တော်ရဲ့ channel လေးကို like subscribe လုပ်ပြီးကူညီပေးကြဖို့မိတ်ဆွေများအဦးစားတောင်းဆိုရစေလှူထားတဲ့တူတယောက်ချင်းစီကိုလည်းကျွန်တော်ကျေးဇူးအထူးတင်ရှိပါကြောင်းပြောကြလိုပါတယ်ခင်ဗျာမိတ်ဆွေများခင်ဗျာယခုဇေယမင်္ဂလာအောင်ကထာအောင်ရှစ်ရှစ်သစ္စာပနိကာလာလို့ဆိုတာတော့အောင်ပွဲအစဉ်စဉ်ခံယူမှုနဲ့အောင်ပွဲများရဲ့ပိုင်ရှင်မြတ်စွာဘုရားရှင်ဟာဆိုလို့ရှိရင်အောင်မြင်ချမ်းသာရှင်သူတို့ဟာအလိုလိုအောင်မြင်စေရန်နိလန်ပေညွန်ပြဆုံးမတော်မူတဲ့ကာလာတို့မြတ်ကြီးပဲဖြစ်ပါလေခင်ဗျာယခုကာလာတို့ရွတ်ပတ်ပူဇော်ရှင်ဖြင့်ပစ္စာဆိုရှင်မြညာရောက်ပါလေခင်ဗျာဒါကြောင့်မိတ်ဆွေများအနေဖြင့်ပညာရေးစီးပွားရေးနိုင်ငံရေးစတဲ့လူမှုရေးကိစ္စမှန်သမျှအောင်မြင်ရှင်သူတိုင်းယခုကျွန်တော်ရွတ်ပတ်ပူဇော်ပေးမယ့်ဇေယမင်္ဂလာအောင်ကထာကိုယုံကြည်ကိုးစားရစွာရွတ်ပတ်ပူဇော်ပေးဖို့မိတ်ဆွေများတိတ်တွန်းပါစေခင်ဗျာမိတ်ဆွေများခင်ဗျာနေ့စဉ်ဘုရားရှင်မှာတော်ပြီးတော့မှဂုံလိုယခုသစ္စာနဲ့ကာထာတို့ဇေယမင်္ဂလာအောင်ကထာတို့ကိုတရားရှိရှင်းလုံးဝတီးဖြင့်နေ့စဉ်ပုံမှန်ကိုယ့်ဘက်စိတ်ပေးခြင်းပြန်လဲမိတ်ဆွေများဤလူအားဆန္ဒများအတိတ်ထံအောင်နိုင်ပါလေခင်ဗျာမြတ်စွာဘုရားကမှစိတ်ကိုကြည်လင်စေရန်အတွက်တန်ရှင်းစွာထားရပါမယ်ခင်ဗျာပြီးလို့ရှိရင်အကျိုးထူးများရရှိမှာပဲဖြစ်ပါလေခင်ဗျာမိတ်ဆွေများခင်ဗျာယခုကျွန်တော်ရွတ်ဖတ်ပေးမယ့်ဇေယမင်္ဂလာအောင်ကထာနဲ့အတူဇိင္နာဆေချက်ကာထာတို့များကိုလည်းမိတ်ဆွေများအတွက်ကျွန်တော်မျှဝေပေးတော်မှာပဲဖြစ်ပါလေခင်ဗျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဇရာစကောဇရံတောယောစရိတပိစရတနေစရပေတိစရေတိနံစရတေတုစရုတ်တော်စရစကောစရံတော်ရောစရိတပိစရတနေစရပေတိစရေတိနံစရတေတုစရုတ်တော်စရစကောစရံတော်ယောစရိတပိစရတနေစရပေတိစရေတိနံစရတေတုစရုတ်တော်ကာထာဤအနေတိတ်ပြရတော်ယောစရစကောပါရမီတို့စေချက်အောင်လင်းနဲ့ပိုင်ခြင်းအခြင်းမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်သည်ဇေယသနေအောင်သိတိစင်မြန်သည့်ပလင်နံမံခင်အောင်ဘုဒ္ဓိပင်ရင်၌စရိတပိအောင်အတိတရားမငါဘာပေါင်းတို့ကိုဇရံတော်ကျွင်းမေရှိမှုလျက်ပြေဖြုံးကပြေရှင်း၍အောင်ရှင်ကြီးအောင်တော်မူခဲ့လေပြီစရေဒီနာမြတ်နိဗ္ဗာန်အောင်ခန်းနဲ့အောင်မိတ်သိမ့်ပန်းမဖူများကိုထူထူဝတ်တွင်မှလုပ်ကင်းအောင်အာသာကြီးကြီးဖြင့်ရှာမိငါနေကြကုန်သောသူအားဇရာပင်ဒီကိုရိုမြတ်နေအတူအောင်မန်းကိုဆွတ်ခု၍ထုံငူအမြိတ်ဆန်းသူစိတ်ကတ်တော်မူစေ၍အောင်စီရပေါင်းငူအောင်လူစေတော်မူခဲ့လေပြီဇရုတ်တော်အောင်သူတကားတို့ဤမှန်ကြီးအောင်ရှင်တကားတို့ဤဥဖြောင်းငါမအောင်မြင်ထွက်ကောင်းမြတ်တရာဖူဓမ္မိုက်မကိုက်ထီကို
ဒီမိတ်ဆွေသူတို့ဇင်ပေါင်းတို့ခင်ဗျာယခုဇေယမင်္ဂလာအောင်္ဂါထာနဲ့အတူဇိနာစေချက်ကာလတော်များကြီးကိုပါတွေ့ပူဇော်တဲ့မှာတွေ့ပူဇော်ပေးပါကမိတ်ဆွေများရဟန်းစန္ဒမြတ်အမြန်ပြည့်စေပါလေခင်ဗျာကျွန်တော်ပါဠိလိုနဲ့အနေနဲ့ပြောမိတ်ဆွေများမျှဝေပေးတော်မှာဖြစ်ပါလေခင်ဗျာဇိနာစေချက်အောင်္ဂါထာဇိနာဘာဘာဇိနာတေထောဇိနာဘာဘာဇိနာသံဃောဇိနာရတံဇိနာဂုရုဇိနာဘိဇာဇိနာဝန္ဒေဇိနာဘာဘာဇိနာတေထောဇိနာဘာဘာဇိနာဓမ္မော Sina Baba Sina Dango Sina Rata Sina Guru Sina Bizan Sina Wande Sina Baba Sina Deto Sina Baba Sina Dhammo Sina Baba Sina Dango Sina Rata Sina Guru Sina Bisa Sina Wande Teto Mya Swabhya Shindi Sina Baba Mukaumu Mandamya Aungadi Shidi Rogo Sina Aungyeno Mukhele Dhammo Dhyarodi Sina Baba Vaisa Dehudo Maune Namo Dio Adigo Sina Aungno Mungeve Dango Brahma Shippo Riyya Dangaro Shindu Myado Di Sina Baba Makaudo Chimandamiya Aung Adigo Sina Aungno Mungele Guru Ngaro Iseyadi Siyo Reta Mya Swabhyayi Taro Yene Piyue Sina Aungthayaya Yamya Swago Aungno Mumeyi Sina Bisa Payare Hudo Aungmyo Siyabang Kito Munda Sina Aungdurgaro Imya Yaranago အာဟံအကျွန်ုပ်တို့သည်ဝန္နေဝန္တာမိယောတိမြတ်လို့လဆုံမို့၍ချီခိုးကြောပါဤမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားတာတုတာတုတာတု မိတ်ဆွေများခင်ဗျာဆရာမင်္ဂလာအောင်္ဂါထာနဲ့ဇိနာစေချက်ကာလတော်မြတ်ကိုနေ့စဉ်ပူဇော်၍ဘဝမှာဒုရှင်ရသမျှဒုရှင်သမျှရကြပါစေစိတ်ကမှန်သမျှအောင်မြင်ကြပါစေအရာရာမှာစီးပွားလှလှပါဒီရင်လာတို့ပွားနိုင်ကြပါစေလို့ကျွန်တော်ဆုမောင်းတော်တောင်းလိုက်ပါတယ်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ